ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ DeFi runner တွေမှာ glass material အမျိုးမျိုးကိုဘယ်လိုဖန်တီးမလဲဆိုတဲ့အကြောင်း sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီမှာပြထားတဲ့အတိုင်းပဲ clear glass ကနေစပြီးတော့ color glass တွေ gradient glass တွေပြီးတော့ရင် pattern glass တွေနောက်ပြီးတော့ glass sticker တွေအစရှိတဲ့ glass material တွေကိုဘယ်လိုကူကူနဲ့ဘယ်လိုဖန်တီးမလဲဆိုတာကို sharing လုပ်ပေးသွားမှာဖြစ်ပါတယ်။ဒီ tutorial ရဲ့ထူးခြားချက်ကတော့ DeFi runner တစ်ခုတည်းကိုသုံးတာမဟုတ်ဘဲနဲ့အခုနောက်ပိုင်းခေတ်စားနေတဲ့ AI technology တွေကိုအသုံးပြုပြီးတော့ glass material တွေကိုဖန်တီးပြမှာဖြစ်ပါတယ်။နောက်ထပ်ထူးခြားတာတစ်ခုကတော့ DeFi runner ထဲမှာသုံးလို့ရမယ်ဒီ carpet တွေပေါ့နော် carpet access 5ခုကို Christmas lesson အနေနဲ့ description မှာထည့်ပေးထားပါတယ်။ subscribe မလုပ်ရသေးတဲ့လူတွေ subscribe လုပ်ပေးကြပါပြီးတော့ notification တွေယူထားပေးကြပါလို့ပြောချင်ပါတယ်။โอเคအဲ့ဒါဆိုရင် tutorial လေးကိုကျွန်တော်တို့စလိုက်ရအောင်အဲ့တော့ glass material တွေဖန်တီးမယ်ဆိုရင်သူ့ရဲ့အခြေခံ theory သဘောတရားတွေကိုသိထားဖို့လိုရပါတော့အဲ့တော့ material နဲ့ပတ်သက်ပြီးတော့ကျွန်တော် tutorial တစ်ခုလုပ်ထားပေးဖို့တယ်အဲ့ဒီအထဲမှာဒီ glass နဲ့ပတ်သက်ပြီးတော့အဓိကတော့ဒီ transparent material နဲ့ပတ်သက်ပြီးတော့သိထားမယ့်အခြေခံအကြောင်းအရာတွေကိုဒီချာချာရှင်းပြပေးထားရပါတော့အဲ့တော့ကျွန်တော်အနေနဲ့အကြံပေးချင်တာကတော့ဒီ tutorial ကိုမကြည့်ခင်မှာခုနကပြောတဲ့ theory နဲ့ပတ်သက်ပြီးတော့ရှင်းပြထားတဲ့ material tutorial လေးကိုအရင်ဆုံးကြည့်ပေးပါလို့ request လုပ်ချင်ပါတယ်။ဒါမှသာအခြေခံ body တွေသိပြီးတော့မှဒီ glass material တွေကိုလွယ်လွယ်ကူကူဖန်တီးလို့ရမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးတစ်ခုကတော့ clear glass ပေါ့နော်။အဲ့တော့သူကတော့အလွယ်ဆုံးပဲ။ပထမဆုံးကတော့ကို glass လုပ်ချင်တဲ့ object ကို select မှတ်လိုက်တယ်။ပြီးတော့ရင်material template ထဲမှာ transparent ပြောင်းလိုက်တယ်ပေါ့နော်အဲ့တော့အရေးကြီးတာကဒီကောင်တွေက color ဒီအဖြူဖြစ်ဖို့လိုတယ်ပြီးွားရင်တော့ကျွန်တော် reflection level ဖြစ်တယ်နည်းနည်းလေး specular ပေါ့နော်နည်းနည်းလေးမှန်မှ reflection ပေါ်သွားအောင် specular လေးကိုတင်လိုက်တယ်ဒါဆိုရင်ကျွန်တော်တို့ clear glass ရပြီပေါ့နော်နောက်တစ်မျိုးကတော့ color glass ပေါ့အဲ့တော့ color glass ကလည်းခုနက clear glass လိုပဲပေါ့နော်အရင်ဆုံး transparent material ကိုပြောင်းပြီးတော့reflection level လေးနည်းနည်းလေးချိန်လိုက်တယ်ပေါ့နော်ပြီးွားရင်တော့ဒီ base color ထဲမှာကိုကြိုက်တဲ့အရာကိုသွားပြီးတော့ adjust လုပ်ရမယ်အဲ့တော့များသောဖြင့်တော့ saturation ကိုအရင်ဆုံးစတင်တယ်ပြီးွားရင် hue ကို adjust လုပ်ပြီးတော့ကိုကြိုက်တဲ့ color ကိုရွှေ့လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ color glass လေးရှာလာပြီအဲ့တော့ transparency တွေဘာတွေချိန်နေလဲဆိုရင်ဒီမှာသွားပြီးတော့ချိန်လို့ရတယ်ဘယ်လောက်ထိမှန်က transparent ဖြစ်မလဲဆိုတဲ့တန်ဖိုးပေါ့နော်နောက်ထပ်တစ်ခုကကြတော့ gradient glass အဲ့တော့ gradient glass လို့ခေါ်ကြတော့အရင်ဆုံးကကျွန်တော်တို့ကဒီမှန်ရဲ့အချို့ကိုသိဖို့လိုတယ်အဲ့ဒါကြောင့်မလို့အဲ့ဒါကြောင့်မလို့မှန်ကို selection ပေးပြီးတော့ 3D master မှာဒီ side view တစ်ခုခုကကြည့်ပြီးတော့ print screen လောက်လိုက်တယ်ပေါ့နော်ပြီးွားရင် photoshop ထဲမှာ file အစ်စ်ခေါ်လိုက်တယ်အဲ့ file ထဲမှာ paste လုပ်လိုက်တယ် paste လုပ်ပြီးသွားရင်တော့မှန်နေရာကိုပဲကျွန်တော်တို့က crop လုပ်ဖို့လိုမယ်အဲ့တော့မှန်နေရာကို crop လုပ်ပြီးသွားပြီဆိုရင်ဘလောစေသူ့ရဲ့ resolution ကအရန်ကိုတေးနေလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီ image ချက်က image size ချက်ကိုသွားပြီးတော့ resolution ကိုကြီးဖို့လိုတယ်ဒီမှာတော့2048ဝန်းကျင်လောက်ပေးလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့မှန်ရဲ့အချိုးလေးရပါပြီပြီးွားရင် photoshop ထဲက gradient tool ကိုယူပြီးတော့ဒီမှာဆိုရင်ဘယ်အရောင်နဲ့ဘယ်အရောင်ကို gradient ဖြည့်နေဆိုပြီးတော့selection ရွေးပေးလိုက်ရပြီပြီးသွားရင် click and drag လုပ်လိုက်တယ်ဆိုရင်ဒီလိုမျိုး gradient လေးရလာတယ်ပေါ့နော်အဲ့တော့ဒီ gradient map ကိုကျွန်တော်တို့ save လုပ်မယ်အဲ့တော့ဒီမှာ gradient လို့နာမည်ပေးလိုက်ပြီးတော့ jpeg format နဲ့ပဲ save လုပ်လိုက်တယ်ပေါ့အဲ့ပြီးသွားရင်တော့ခုနကလိုပဲ glass material ကိုပြောင်းလိုက်တယ်ဒီမှာထူးခြားတာကတော့ base color map ထဲမှာခုနကကျွန်တော်တို့လုပ်ထားတဲ့ gradient map ကိုသွားထည့်လိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီလိုမျိုး gradient glass လေးရသွားပြီပေါ့နော်အဲ့တော့ဒီမှာထူးခြားချက်တစ်ခုကတော့ base color လေးကိုသွားပြီးတော့ကျွန်တော်တို့ကအရောင်တွေကို mix လုပ်လို့ရတယ်။အဲ့ဒါဆိုရင်ကျွန်တော်တို့ခုနက base color map ထဲမှာထည့်ထားတဲ့ gradient map နဲ့ base color ရဲ့အရောင်နဲ့ mix ဖြစ်နေမှာပေါ့နော်။ mix မလုပ်ချင်ဘူးဆိုရင်တော့အဖြူပဲထားလိုက်။ပြီးတော့အဲ့တော့ base color map ထဲမှာတစ်ခုလုပ်လို့ရတဲ့ဟာကဒီဘက်မှာ control လုပ်လို့ရတဲ့နေရာလေးရှိတယ်ပေါ့နော်။အဲ့ဒီမှာဘာတွေ control လုပ်လို့ရလဲဆိုရင်အရောင်တွေပြန်ချိန်လို့ရတယ်။ပြီးွားရင် saturation တွေချိန်လို့ရတယ်။brightness တွေချိန်လို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကခုနက photoshop ထဲက gradient map တစ်ခုတည်းနဲ့ DeFi ထဲမှာ color variation နဲ့အများကြီးလုပ်လို့ရတယ်နောက်တစ်ခုကတော့ pattern glass တွေအဲ့တော့ pattern glass တွေကိုနီးမျိုးမျိုးနဲ့ဖန်တီးလို့ရတယ်အလွယ်ဆုံးကတော့ Google ထဲမှာသွားပြီးတော့
glass button normal ဆိုပြီးရိုက်ထည့်ပြီးတော့ဓာတ်ပုံတစ်ပုံရှာလိုက်တာ။အဲ့ဒါဆိုရင်ဒီမှာ normal map တွေထွက်လာပြီ။အဲ့ဒီမှာကိုလိုချင်တဲ့ map တစ်ခုကို save လုပ်လိုက်အောင်ပဲ။အဲ့တော့ဒီမှာနှစ်ခုလောက်ကျွန်တော်တို့ save လုပ်သွားမယ်။ပြီးတော့ပြီဆိုရင်ဒီ file ရောက်တဲ့အခါကျရင်ထုံးစံအတိုင်းပဲ transparent material ပြောင်းမယ်။ဒီခါတော့ကျွန်တော်တို့က pattern glass လိုချင်တာဖြစ်တဲ့ကြောင့်မလို့ normal map ထဲမှာထည့်မယ်။ဒါ normal map ထဲမှာထည့်ပြီးသွားပြီဆိုရင်ဒီ demo ကိုဆွဲတင်လိုက်ရင်ဒီမှာဆိုရင် pattern glass ပုံစံမျိုးရလာပြီ။အဲ့တော့နောက်တစ်ခုချင်းကြည့်အောင်။ဆိုရင်ဒီလိုမျိုးရမယ်ပေါ့။အဲ့တော့ဒီဟာကတော့အလွယ်ဆုံးကြီးပဲ။အဲ့တော့ခုနကလိုပဲဒီမှာအယောင်တွေပါတယ်ချိန်နေတယ်ဆိုရင် base color ထဲမှာသွားပြီးတော့ချိန်လို့ရသေးရဲ့။အတင်းနည်းဒါ pattern glass တွေကျွန်တော်တို့ဖန်တီးလို့ရတယ်ပေါ့အဲ့တော့နောက်တနည်းကျတော့ဒီ photoshop ရဲ့ filter တွေကိုသုံးပြီးတော့ဖန်တီးရည်ပေါ့နော်အဲ့တော့ဒီမှာဆိုရင်ခုနကအချိုးယူထားတဲ့ဓာတ်ပုံပေါ်မှာ filter တွေက render တွေက fiber ဆိုတဲ့ဟာကိုထည့်လိုက်တယ်ပေါ့အဲ့တော့ဒီမှာဆိုရင် fiber တွေရလာပြီအဲ့တော့ color ချင်းတို့ variance ကိုကစားပြီးတော့ okay နေလိုက်တယ်ပြီးွားရင် filter တွေက blur တွေက motion blurmotion blur မှာအဓိကကဒီ angle က90 degree ဖြစ်ဖို့တူတယ်ပေါ့နော်ပြီးွားရင်ကိုကြိုက်တယ်လို့ distance ကို adjust လုပ်မယ်ပြီးွားရင် okay နှိပ်လိုက်မယ်ပေါ့အဲ့တော့ရပြီဆိုရင်ဒီကောက်ကို save လုပ်ပြီးွားရင်တော့ DeFi AI tools ကိုသုံးပြီးတော့ကျွန်တော်တို့ normal map ထုတ်ကြည့်မယ်အဲ့တော့အရင်ဆုံးက base color map ထဲမှာဒီ pattern ကိုထည့်လိုက်တယ်ထည့်ပြီးသွားပြီဆိုရင်ဒီမှာ AI generated gesture map ကိုနှိပ်လိုက်ရင်ဒါက DeFi က normal map ထုတ်ပြီးတယ်အဲ့တော့ရပြီဆိုရင်ကျွန်တော်တို့ကဒီ template ကို transparent ပြောင်းလိုက်မယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ color map မလိုတော့ဆိုတော့ color map ကိုဖြတ်လိုက်တယ်ပြီးွားရင်တော့ normal demo ကိုလိုချင်တယ်လို့ကိုလိုသလောက် adjust လုပ်လိုက်တယ်ဆိုရင်ဒါက Photoshop နဲ့ DeFi AI ဤပညာကိုသုံးပြီးတော့လွယ်ကူကူဖန်တီးလို့ရတယ်နောက်တနည်းကျတော့ Photoshop ရဲ့ pattern ကိုသုံးပြီးတော့create လုပ်တယ်ဟာအဲ့တော့အရင်ဆုံးကဒီ layer ကို duplicate လုပ်လိုက်တယ်ပြီးွားရင် fx ထဲမှာ pattern overlay ဆိုတာရှိရပါတော့အဲ့တော့ pattern overlay မှာမှကျွန်တော်ဒီမှာ pattern တွေအများကြီးရှိရတဲ့ထဲမှာကိုကြိုက်တဲ့ pattern တစ်ခုကိုရွေးလိုက်တယ်ပေါ့နော်ဒီမှာဆိုရင်ဒီ pattern လေးရွေးလိုက်မယ်ပြီးွားရင်ဒါကို jpeg အနေနဲ့ save လုပ်လိုက်တယ်ပေါ့ပြီးွားရင်တော့ DeFi ထဲမှာခုနကလိုပဲဒီ base color map ထဲမှာခုနကဖန်တီးထားတဲ့ texture လေးကိုထည့်လိုက်တယ်ပြီးရင် AI နဲ့ generate လုပ်ခိုင်းလိုက်တယ်အဲ့တော့ဒီမှာ normal map ပြလာပြီဆိုရင် template ကို transparent ပြောင်းလိုက်တယ် base color map ကတော့မတူလို့ဖြတ်လိုက်တယ်ဒါဆိုရင် normal ကိုကိုလိုချင်တဲ့လို adjust လုပ်လိုက်မယ်ဆိုရင်ဒီလိုမျိုး pattern glass လေးရလာတယ်အဲ့တော့ဒါကတော့ Photoshop ရဲ့ pattern တွေကိုသုံးပြီးတော့ pattern glass တွေပြန်ပြီးတော့ create လုပ်တဲ့နည်းပေါ့နော်အဲ့တော့နောက်တနည်းကတော့အခုနောက်ပိုင်းဖြစ်စားလာတဲ့ AI နည်းပညာကိုသုံးပြီးတော့ဖန်တီးတဲ့နည်းပေါ့နော်အဲ့တော့ဒီမှာတော့ Leonardo AI ကိုသုံးပြီးတော့လုပ်ပြမယ်အဲ့တော့ဒီမှာ create new image ကိုနှိပ်လိုက်ပြီးတော့အရင်ဆုံးက resolution ကိုတက်မှတ်ရပါတော့ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်တို့တစ်အချိုးတစ်ကိုပဲသုံးမယ်ပေါ့နော်အဲ့တော့ဒီမှာကိုလိုချင်တဲ့ resolution ကိုရိုက်ထည့်လိုက်မယ်ဒီမှာတော့1024ပေါ့နော်နောက်တစ်ခုရေးကြည့်ရတာက tiling ဆိုတဲ့ဟာကိုပွန်ထားပေးဖို့လုပ်ရတယ်ဒါမှကျွန်တော်တို့ seamless pattern တွေကိုသူကဖန်တီးပေးမှာနောက်ဒီမှာဆိုရင်သူ့ရဲ့ method တွေများရှိတယ်ဥပမာ trim shaper လို့ပါမျိုးဒီ tutorial မှာတော့ Leonardo diffusion excel လို့ပဲသုံးလိုက်မယ်ပေါ့နော်နောက်ဒီမှာဆိုရင် keyboards ကိုရိုက်ထည့်လိုက်ပြီးတော့ generate လုပ်လိုက်တယ်ဆိုရင် AI က pattern တစ်ခုကိုထုတ်ပေးလိမ့်မယ်အဲ့တော့ကိုလိုချင်တဲ့ keywords ကိုပြောင်းပြီးတော့ generate နှိပ်လိုက်အောင်ပဲပေါ့နော်အဲ့တော့ကိုကြိုက်တဲ့ pattern ကို select မှတ်ပြီးတော့ right click နှိပ်ပြီးတော့ save လိုက်ရပြီပေါ့နော်နောက်ဒီမှာတော့ကျွန်တော်တို့ပုံနှစ်ပုံလောက် save ကြည့်လိုက်မယ်နောက်ပြီးတော့တော့ base color map ထဲမှာခုနက generate လုပ်ထားတဲ့ဓာတ်ပုံတွေကိုထည့်လိုက်မယ်လိုအပ်တယ်ဆိုရင်တော့အောက်မှာ tiling ပေါ့နော် tiling ကို adjust လုပ်လို့ရတယ်နောက်ခုနက tiling ကိုပွန်ထားတာဖြစ်တဲ့တကြောင်မလို့ဒီမှာ scale ဘယ်လောက်ပဲအကြီးအသေးလုပ်လို့သူဒီ same line နေမရှိ seamless ဖြစ်နေတယ်ပေါ့နော်အဲ့တော့ကိုကြိုက်တဲ့ scale ကိုချိန်ပြီးသွားပြီဆိုရင် AI ကို generate လုပ်ခိုင်းလိုက်မယ်ဆိုရင်သူဒီ normal map ထွက်လာပြီနောက်ပြီးတော့ရင် transparent material ပြောင်းလိုက်ပြီးတော့ base color map ကိုဖြတ်လိုက်တဲ့အခါကျရင်ဒီလိုမျိုး pattern glass တွေရလာ Okay အဲ့တော့နောက်တစ်ပုံတော့ဆန်းချရအောင်အဲ့တော့ same procedure ပဲလုပ်လိုက်ရမယ်ပြီးတော့ရင်ဒီလိုမျိုး reset တွေရလာမယ်
အဲ့တော့ဒီလိုမျိုး AI နည်းပညာကိုသုံးပြီးတော့လဲ customize pattern တွေကိုဖန်တီးလို့ရတယ်အဲ့တော့နောက်တစ်မျိုးကကြတော့ frosted glass တွေအဲ့တော့ frosted glass ကိုကြတော့ဒီ photoshop ရဲ့ filter ထဲမှာ noise ချဲက add noise ပေါ့နော် add noise ကိုကျွန်တော်တို့ on လိုက်တယ်ဒီဘက်ရင်ကိုလိုချင်တဲ့လို amount ကို adjust လုပ်လိုက်တယ်အဲ့တော့ဒီမှာအရေးကြီးတာက monochromatic ဆိုတဲ့အမှတ်ကိုချစ်ထားရမယ်နှုတ်မဆိုရင်အကြောင်းတွေပါနေမှာဆိုဒီဘက်ရင် filter ထဲမှာ blur ထဲမှာကစံဘလာလေးနည်းနည်းလေးတင်ပြီးတော့နည်းနည်းလေးဝါးလိုက်တယ်ပေါ့ဒီဝါရင်ဒါကိုအဖြူမဲပြောင်းမြန်လှန်ဖို့အတွက် image ချဲက adjustment နဲ့မှာ invert နဲ့ပြောင်းမြန်လှန်လိုက်တယ်ပေါ့ပြီးသွားပြီဆိုရင်ဒီဟာကို jpeg အနေနဲ့ save လုပ်မယ်ပြီးသွားရင်ဒီ file ထဲမှာသွားပြီးတော့ base color map ထဲမှာထည့်လိုက်တယ်ပေါ့ဒီဝိုင်းတော့ထုံးစံတိုင်းပဲ AI ကို generator ဖန်လိုက်တယ်။အဲ normal map ထွက်လာပြီဆိုရင် transparent material ပြောင်းပြီးတော့ base color map ကိုဖြတ်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ frosted glass လိုမျိုးရလာပြီ။အဲပြီးတော့တော့မှ normal dam mode ကိုကိုကြိုက်တယ်လို့ adjust လုပ်လို့ရတယ်။ color တွေပါထည့်ချင်နေရတယ်ပေါ့။အဲတော့နောက်တစ်ခုကကြတော့ glass sticker ဖန်ပြီးရဟာ။အဲ့လိုဖန်တီးဖို့ဆိုရင်ခုနက create လုပ်ထားတဲ့ဒီ frosted glass pattern ပေါ်မှာကိုကြိုက်တဲ့ pattern ကိုဆွဲပြီးတော့အဖြူဖြည့်လိုက်ရပြီပေါ့နော်ပြီးွားရင်ဒါကို jpeg အနေနဲ့ save လိုက်တယ်တော့ဒီတစ်ခါတော့ကျွန်တော်တို့က transparent material ရင်ပြောင်းလိုက်တယ်ပြောင်းပြီးတော့မှ normal map ထဲမှာခုနကလုပ်ထားတဲ့ pattern ကိုတစ်ခါတည်းထည့်လိုက်ပြီးွားရင် normal dam mode adjust လုပ်လိုက်တဲ့ဆိုရင်ဒီလိုမျိုး sticker ကတ်ထားတဲ့ glass ပုံစံမျိုးရမှာအဲ့ဒီကောင်ကတော့ AI နဲ့မပြောင်းမဲနဲ့ဒါရိုက်အဖြူမဲ map ကို normal ထဲမှာသွားတုံးတဲ့သဘောပေါ့နော်။အဲ့တော့ notch sticker pattern တခုလောက်ဖန်တီးကြည့်အောင်။အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့ဒီအပင်ပေါ်ပေါ့နော်။အပင်မှာကဒီအကိုင်းတွေပဲကျွန်တော်ယူလိုက်တယ်။ပြီးွားရင်အဲ့ဒါကို hue and saturation တင်ပြီးတော့အဖြူရောင်ပြောင်းလိုက်တယ်။ပြီးွားနောက်ကိုလိုချင်တဲ့လိုဒီဟာကိုပုံစံချလိုက်ပေါ့နော်။အဲ့တော့အဖြူရောင် area တွေကကြည်ရဲ့နားတွေဖြစ်မယ်။အဲ့တော့စိတ်ကြိုက်ရပြီဆိုရင်ဒါကို jpeg အနေနဲ့ကျွန်တော်တို့ save လုပ်လိုက်တယ်။ပြီးွားရင်နောက်ခုနလိုမျိုးnormal map ထဲမှာသွားထည့်လိုက်တယ်ဆိုရင်ဒီလိုမျိုးရလာဆိုတော့ဒီနီးနဲ့ glass sticker တွေကိုလွတ်လပ်ခုခုဖန်တီးလို့ရတယ်နောက်ဆုံးတစ်ခုကကြတော့ဒီ stain glass တွေပေါ့ stain glass ဆိုတာကကြတော့ကျွန်တော်တို့ဖျားအကြောင်းနေပါလေတုံးထားတဲ့အမှန်လိုမျိုးသူ့မှာမှ color glass ကိုမှသူကပုံဖော်ထားတဲ့ဟာမျိုးတွေပါတာပေါ့ဒီခုတစ်ခါလဲကျွန်တော်တို့ Leonardo AI ကိုသုံးပြီးတော့ခုနကကိုလိုချင်တဲ့ pattern ပေါ့နော် pattern တွေကို generate လုပ်ခိုင်းမယ်အဲ့တော့ generate မလုပ်ခင်ကျွန်တော်တို့က glass ရဲ့ size ကိုတည်ဖို့လုပ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် image ရဲ့က image size ထဲမှာသွားကြည့်လိုက်တဲ့ဆိုရင်သူ့ရဲ့ resolution ကိုရပြီအဲ့ဒါကိုကျွန်တော်တို့ခုနက Leonardo AI နဲ့မှာသွားပြီးတော့ကြိုက်ထည့်လိုက်တယ်ပေါ့ဒါဆိုရင် glass ရဲ့အချိုးရပြီပေါ့နော်ပြီးတော့မှဒီမှာကိုလိုချင်တဲ့ keywords ကိုကြိုက်ထည့်လိုက်တယ်ပေါ့ကြိုက်ထည့်ပြီးတော့မှ generate လုပ်လိုက်တဲ့ဆိုရင်ဒီလိုမျိုး image ကြီးရလာမယ်ပေါ့အဲ့တော့ ATM မှာကိုကြိုက်တဲ့ pattern တစ်ခုခုကိုရွေးပြီးတော့ save လိုက်တယ်အဲ့တော့ DeFi runner ရဲ့ base color map ထဲမှာခုနကထုတ်ထားတဲ့ pattern ကိုထည့်လိုက်တယ်ပြီးွားရင်တော့ DeFi AI ကိုသုံးပြီးတော့ normal map ထုတ်ခိုင်းလိုက်တယ်ပေါ့အဲ့တော့ normal map ထွက်လာပြီဆိုရင် transparent material ပြောင်းလိုက်တယ်ဆိုရင်ဒီလိုမျိုးရလာမယ် normal ကတော့ကိုကြိုက်တဲ့လို adjust လုပ်လို့ရတယ်ဒီမှာတော့ကျွန်တော်တို့က base color map ကိုဒီတိုင်းမထားမယ်ပေါ့နော်အဲ့တော့ဒီမှာအပြည့်မှလို့ပဲ lighting ที่เนี่ยนะริมมาဆိုရင်ကျွန်တော်ဒီလိုမျိုးအရောင်လေးတွေပေါ်နေတာတွေ့နေမယ်အဲ့တော့ base color map ကို adjust လုပ်ခြင်းနဲ့ဆိုရင်ဒီဘက်ဘေးရ cloud လေးကိုနေပြီးတော့ hue ray saturation brightness တွေကို adjust လုပ်လို့ရတယ်အဲ့တော့ဒီလိုနီးနေကျွန်တော်တို့က stain glass တွေကိုလွယ်ကူကူဖန်တီးလို့ရတယ်ပေါ့အဲ့တော့အခုဆိုရင် glass material နဲ့ပတ်သက်ပြီးတော့တော်တော်များများသိပါပြီပြီးွားရင်လွယ်ကူကူလည်းဖန်တီးလို့ရသွားမယ်လို့ပြောလင်ပါတယ်အဲ့တော့နောက်ထပ် tutorial လေးစက်တိုက်လာမှဖြစ်တဲ့ကြောင့်မလို့ subscribe မလုပ်ရသေးတဲ့လူတွေ page ကို subscribe လုပ်ပေးထားပါပြီးတော့ရင် notification တွေယူပေးထားပါเนาะနောက်ပြီးတော့ရင် DeFi render ကို pro version ဝယ်ခြင်းတဲ့လူတွေအတွက် discount ရမယ့် link ကိုလည်း description ထဲမှာထည့်ပေးထားပါတယ်ဆိုတော့အားလုံးပဲ merry christmas ပါ